นสันติยานีสกองเสียล้นยิงตาตาคนเนตยันลุลาเรตูเรเทมานายงี้จินาสุลูเอ็นดีอสุยาลัตสีมันพนาวินจีฮาวอุจวินเตียวเบบาเรลูนายงี้จินาฮาวมีอภัยอุซองกอมดีเวนอุทันจีกาอาราฟิโกเบียวบาเรอันเด็กเด็กเจอรู้ไหมตุกะจารันติกาตงเนดับเบิ้ลนีดาเนเนเนนลาจูดวาบีเนาะสุโรคนสังงานเนี่ยแทเลพิเดนั่นก็ลุนีเลพิเดอันนี้ผมมาเราตู้ที่นี่พิจารณ์ลุนีมันเนี่ยลุกไปไล่เลยลุกไปไล่เดี๋ยวต้องการลุยอะไรนั่นก็ผู้เจ้าเวียนหันนัทเอาหน้าสัตว์จะคนเนี่ยเฟวายล่าลียันนี่มาแพนซีแข่งยาเรตุกี้ไปเลยเอรีนาวนายเงินเราได้เงินบ่กูดองซันสุจีเอ็นดีซีบอยแชมป์ปีปามาคาชาวทานเนเอ็นดีอสุยาซีมันบานาวินจีอุโซเวนจูเวนจีอุซาอองโนเนอตูอมุดเวตะคุเดลอกีดอนายเงินเราลิ้ววัชอุดิปอมมา37เมียนซองกาเงินเนทาวตงเนี่ยชามาแข่งยาบาเรเอริอมุดเวเทมาปาเรตูรีอาลองโกสึกองซีกาล่นใหญ่ตะตาคนเนี่ยเปลี่ยนลบไปไล่จีโซบิเมดองซันสุจีเนจูเวนจีอุซาอองโนก็รอแฟนซีคณายาเซဖြစ်ပါတယ်ဒီနေ့စကောင်စီကလွှတ်ပေးလိုက်တဲ့အကျဉ်းသား3000ကျော်ထဲမှာဦးကျော်ဝင်တယောက်ပဲနိုင်ငံရေးကျဉ်းသားပါပြီးတော့ကျန်တဲ့သူတွေဟာစစ်ပြေးရဲပြေးမူရစေဝါခိုးဆိုးလူရက်မှုတွေနဲ့ထောင်ချနေသူတွေဖြစ်တယ်လို့ဦးထွန်းကြီးကပြောပါလေ။အဲဒီအနေအဖြေမဟုတ်ဘူးပေါ့နော်။အဖြေရှာခြင်းနဲ့ဒီအကျဉ်းနဲ့နိုင်ငံရေးဆန္ဒရှိရှိနဲ့လွတ်တာမဟုတ်ဘူးလို့တော့ကျွန်တော်တို့ကရှုမြင်သုံးသပ်တယ်။နောက်ကတော့လူအဖွဲ့အစည်းကိုအမှန်တကယ်အကျိုးပြုမဲ့လူတွေကိုလွတ်တာမဟုတ်ဘဲနဲ့လူပဝင်ခြင်းအတွက်ကိုလူဖွဲ့စည်းအတွက်ကိုထိခိုက်နေနာစီမဲ့အနည်းပြုမဲ့အာဒါဒူတွေကိုပေါ့နော်သူတို့အတွက်အကျိုးရှိမဲ့လူတွေပေါ့သူတို့တအသုံးဝင်မဲ့လူအသုံးတက်မဲ့လူအသုံးကျမဲ့လူတွေကိုပဲလွတ်လိုက်တဲ့အခါကျတော့အဲ့ဒီပုံမှာတော့ကျွန်တော်တို့အားလုံးအနေနဲ့ကတော့အထူးသတိချက်ဖို့လိုတယ်ပြီးတော့နှစ်စံတရားနေမှာစစ်ကောင်စီကအကျဉ်းသားတွေကိုလွတ်ပေးမယ်ဆိုတာကြောင့်စစ်အာဏာသိမ်းပြီးနောက်ဖမ်းဆီးခံရတဲ့သူနိုင်ငံကျင်းသားမိသားစုဝင်တွေဟာနိုင်ငံတော်ကကျင်းထောင်နေရှိမှသွားရောက်ဆောက်ဆိုင်ခဲ့ကြပါတယ်။အဲ့ဒီထဲမှာလက်တလော16နှစ်ချမှတ်ခံရတဲ့ကချင်နှစ်ချင်းခရိယံအဖွဲ့ချုပ်သိခတော်ရာဆရာတော်ခရိယံဘာသာရေးခေါင်းဆောင်တက်ဦးဖြစ်တဲ့ဒေါက်တာကလမ်ဆမ်ဆွန်ရဲ့ဇနီးဖြစ်သူလည်းပါပါတယ်။အော်ဒီမှာအရေးသားလို့မပါဘူး။ဒီမှာကတော့မပါတော့ဒီထဲနဲ့အရင်ပေါ်ပါလေပြန်လာခဲ့။ကျားတော့သူတို့ကလွတ်မယ်လို့ပြောပြီးမယ်လည်းပဲသူတို့တန်လည်းပဲသူတို့အတိုင်းတော်တော့ကျမတို့ကတော့အကောင့်ကတော့ကျမအမေသားအမြန်ပြန်လို့ပြုတော့လူအပ်တယ်ဒီတော့ဘာသာရေးဆိုတော့ဘာသာရေးကျမတွေကအဲ့ကျမတို့ကြာနေပြောလို့မဖြစ်တော့ဘူးနော်။ဒီအတိုင်းလုပ်ပြီးတော့ပြစ်ပြစ်ကျင်ပါလေ။ဒေါက်တာကလမ်ဆမ်ဆွန်ဟာမတရားသိမ်းဆက်သွယ်မှုဥပဒေပုံမှန်18ရာဇတ်တကြီးဥပဒေပုံမှန်905ကကြီးအကြမ်းဖက်မှုတိုက်ပြရေးဥပဒေပုံမှန်52ကစတဲ့ဆွတ်ဆွဲချက်တွေနဲ့ပြီးခဲ့တဲ့ဧပြီလ3ရက်နေ့မှာထောင်နှံ6နှစ်ချမှတ်ခံရပြီးတော့မြစ်ကြီးနားထောင်မှာဖမ်းဆီးခံရတာဖြစ်ပါလေ။မနေ့ကမြစ်ကြီးနားထောင်ကနေ33ယောက်လွတ်လာပြီးမဲ့နိုင်ငံရေးအကျဉ်းသား1ယောက်မှမပါပါဘူး။ရန်ကုန်မြို့အင်းစိန်ထောင်ရှိမှလည်းမနေ့ကမနက်မိုးလင်းကလေးကမိသားစုဝင်တချို့တွားရောက်ဆောက်ဆိုင်ခဲ့ကြပါလေ။အဲ့ဒီအင်းစိန်ထောင်ရှိမှသွားရောက်ဆောက်တိုင်းခဲ့တဲ့သူတွေထဲဖမ်းဆီးခံရတဲ့ NLD ရန်ကုန်တိုင်းဝန်ကြီးဦးနိုင်ငံလင်းရဲ့ဇနီးဖြစ်သူမက်ခင်ဆန္ဒဝင်လည်းပါပါတယ်။သူ့ရဲ့မျိုးသားမလွတ်နိုင်ဘူးဆိုတာသိပေမဲ့လွတ်မဲ့နိုင်ငံရေးကျင်းသားတွေကိုအားပေးဖို့အတွက်ဆောက်ဆိုင်ခဲ့တာပါ။ဒါပေမဲ့အင်းစိန်ထောင်ကလွတ်တဲ့သူတွေထဲမှလည်းနိုင်ငံရေးကျင်းသားတယောက်မှမပါပါဘူး။တာကအရှိန်ကြီးပဲလေ။ဟိုနိုင်ငံရေးသမားတွေသူကမလွတ်ပေးခြင်းနဲ့အနေထားမှာရှိတယ်လေ။မလို့ပေးလဲမလို့ပေးဦးလေဒီမှာ905နဲ့ပတ်သက်လို့တရားမှမပါခဲ့ဘူးအခုဆိုလို့ရှိရင်ဒီမှာကမွေးရည်နဲ့ပတ်သက်တဲ့ဟာသုံးဆွဲမွေးရည်သုံးဆွဲနောက်ပဲလွတ်တာများတယ်အမမျိုးသားလွတ်ဖို့ရောညှော်လင့်ချက်ရှိပါ့ဗျညှော်လင့်ချက်မရှိပါဘူးညှော်လင့်ချက်မရှိဘူးလေသူတို့ကိုယ်တိုင်ကလူချင်းလို့ဖန်တာကဘယ်မှမဘယ်နိုင်ငံမှမရှိတဲ့ဥပဒေမျိုးနဲ့လူကိုဖမ်းပြီးွားမှာထောင်ထဲရောက်ပြီးွားမှာပြားဆွဲတယ်ပုံမှန်တွေတပိပြားဆွဲပြီးထောင်ချထားတာသူတို့လူချင်းလို့ဆိုတော့တည်တာနေတယ်လေဒါပေမဲ့အမကသူ့ကိုလူချင်းဘယ်တော့မှမပြောလဲအမပြောလဲတာတစ်ခုပဲရှိတယ်အမတို့ဒီကီသူ့အောင်ပွဲဒီနေ့အောင်ပွဲရရင်မနေ့ပြန်လွတ်မယ်ဆိုတော့တို့အမယုံကြည်မှုအပြည့်ထားတယ်ဒီပွဲကနိုင်ဝင်နိုင်မယ်လို့လေအမအမြဲတမ်းပြောနေတာလေယုံလဲယုံကြည်တယ် NLD ဝင်ကြီးဦးနိုင်ငံလင်းကတော့အာနာသိန်းနဲ့နေမှာပဲဖန်ဆီးခံလိုက်ရတာဖြစ်ပြီးတော့အဂရိလိုက်စားတယ်ဆိုတော့ဆွတ်ဆွဲချက်နဲ့1015နှစ်ချမှတ်ခံရပါတယ်။အခုတစ်ခေါက်အကျဉ်းသား3015ယောက်စစ်ကောင်စီကလွှတ်ပေးလိုက်တယ်ဆိုတော့အထဲမှာ
คโซลุนายมุเนะท่องจ้าแข่งอะไรตุเรจีพิจารณาลงยองยีปูซูยังลายอะไรลูมาเข็นสนาเวงอาเปียววะเลยกูสูเลยเชียร์ตัวโตสู้ๆไม่ว่าพี่ลาลากะกูเองมาเรากูมันเหี้ยจ้าวเลยปูบิโร่ก็นอนมาลงโจงก่อนนี่ยาราที่ตุโรเรียวไปไล่เดียตัวปูบิโร่มาโรเรียมาลงโจงน้องอาณาติมีเดนเอาสกังเสียตุโกเส้นเจเนตุเรโกพันซีท่องชาบิโรยาสวัสดิ์มาริโกท่องงานนี่ลบปีนิดาเจ้ายาสวัสดิ์มูเรทูเปียวลานิบาริไงเงี้ยจะนำยากุญิสาวเสียวเอ็นเอเอพีพีเอสเซียนี่ยาสุดจักอาณาติมีเดนเอาลูบ้าวต้องท่องในยาเจ้าตบเช็คแข่งเฮียบิโรลูบ้าวนัดต้องจะท่องเจ้าพันซีเจนชาแข่งเฮียบาริขมยาจะนอสอบผู้กว่าบ้าวาชนันทิสิกันนี่เตรียมปีปุ่นไรจ้าปะ